ทีนี้อ่ะที่5 5 8ตกลงมาป่ะที่5 5 6เนาะที่5 6 8ตกลงมาป่ะพี่รอมาว่าเดคลินิกดีหนูบัวนี่พี่รอไอ้หนองสุ150ซาไอ้ตัวนับไปไม่ติดอ่ะรู้ว่าทับผิดแล้วล่ะ150อ่ะอารมณ์ยัง300ซาไอ้หนองสุ300ซาป่ะเนาะอะล่ะถูกแล้วป่ะอ๋อหึอะกูเจอว่าดีโนမျိုးดีโนบัวนี่พี่รออะกูမျိုးเราหว่าบ่ปาวินอัพผิดไข่เนพี่เนี่ยตัวเราก็ลาไปเลยลาไปในคาจะมาอกุโลမျိုးញင်ရတာပေါ့เนาะញင်ရတဲ့ခါမှာတကယ်ကိုခုနပြောသလိုသမင်းလေးတွေရတဲ့လောက်တန်းစီနေတဲ့ခါမှာခုနပြောသလိုကျွန်တော်တို့တူတဲ့ဟာအမ350 150ပေါ့เนาะ300ဇာဟိုမှာမရတဲ့လူလည်းရှိလိုက်သေးတယ်ဘာလို့မျိုးတွေကလည်းဒီတနေရာလည်းမဟုတ်ဘူးအခုရေကြီးတဲ့အချိန်မှာနေရာတိုင်းမှာရှိနေမှာအဲ့လိုလူမျိုးတွေအတွက်အဲဒီအလှရှင်တွေပေါ်လာတဲ့အတွက်အရန်ကောင်းတယ်ပေါ့เนาะပြောသလိုလည်းတနေ့ပဲစားရဆားရပေါ့အဲ့လေမြင်ရတဲ့အတွက်ပီတိဖြစ်တယ်နောက်ပြီးတော့ဒီလိုနေရာလေးဒီလိုတနေရာလည်းမဟုတ်နောက်ထပ်နေရာပေါင်းများစွာမှလည်းရှိနေတဲ့အတွက်အလူရှင်နေနေနဲ့လှူပေးပါတရက်စာပဲဖြစ်ဖြစ်နော်တယောက်ပဲစားရစားလှူပေးပါလှူတဲ့အချိန်မှလည်းဒီအမရှိရယ်မဲသီးတာကိုဆက်သွယ်ပြီးတော့လှူလို့ရတယ်ကိုယ်တိုင်မသွားနိုင်ဘူးဆိုရင်လည်းမဲသီးတာကိုဆက်သွယ်ပြီးတော့မဲသီးတာအနေနဲ့150 150 200 200စားအဲ့လိုမျိုးသွားပြီးတော့သူကလှူပေးမှာပဲအဲ့အတွက်ကောင်းပါတယ်လို့ဟုတ်ဟုတ်ဘူးဒီနေရာအိုင်ထရီတော့ဆန်ဆန်အမကဟိုဟာတဲ့အဲ့ဒီနေရာလေးကိုသွားလို့ရတယ်ဖြစ်စင်တော့အဲ့16ရက်နေ့မှာဟိုဟာအလူရှင်ကပုံမှန်လားစင်အလူရှင်လေးတက်ရစား130စားပဲရှိတယ်အဲ့ဒါရဲ့မဝင်းတင်ကြီးရဲ့အမျိုးသားဆက်နေပြီအဲ့ဟာပိုးရဲဟာနဲ့ကဲအဲ့ဒါဆိုလေသွားလိုက်မယ်ဆိုအဲ့ညာလာကြည့်တော့ဟာလမ်းမှာလေရေတွေကမတရားကြီးကမဝင်းတင်ကိုအဲ့ညာတွေကနေပြန်ပြေးသွားတယ်ဘာလို့ဆိုလို့ तू ကရေကိုဒီအောင်မှာမဟုတ်ရေကဒီလောက်လေအလလောက်ရှိတာမိုင်းတော့ကားရည်လေလေဟိုရေတွေဝင်ပါဆုံးလို့လေဟိုဘက်တွေဆိုလို့ရှိရင်လေတော်တော်နဲ့တာအဲ့ဆိုအဲ့ရအဖွားတွေပါလေလေမလာနဲ့ပေါ့အဲ့ညာတရားစားရဲ့မရတဲ့အိမ်တွေအတွက်ဆန်ရဲ့သူကအခုချိန်မှာတော့ဆန်တဲ့ထပ်ပြီးသားထမင်းဟင်းပေါ့လေအပို့ပြီးတော့အဆင်ပြေတယ်အဲ့တော့မာက20ရက်နေ့ကြာတဲ့တခါထက်လာလို့ဦးမယ်။ဘာဖြစ်လို့လဲဆိုတော့19ရက်နေ့မှာတော့လူကျင်တဲ့အလူရှင်ရှိလို့ရှိရင်အမလာထက်လူပေးဦးမယ်။ဒီမှာကတော့ထမင်းချက်ပြီးသားရဲ့အဲတောက်ရည်တန်ရဲ့လိုတာပေါ့နော်။တောက်ရည်တန်ရဲ့နောက်ပြီးတော့ဆေးဝါးလေးတွေလည်းလိုတယ်ပေါ့နော်။အဲအားကြောင့်လို့အဲ့လိုမျိုးအဲလိုက်ပြီးတော့အမသွားကြည့်လိုက်ဦးဆိုတဲ့လာကြည့်လိုက်တာအရန်ကိုဟာစိတ်မကောင်းနေပြီးတော့ထပ်လာလို့ဦးမယ်ပေါ့နော်။တို့ဒီနိုဘောကတော့တစ်နှစ်ကို၄ချိန်ပေါ့နော်။အများကြီး၄လတစ်ချိန်ကျွန်တော်တို့ CSR program လေးလုပ်တယ်ပေါ့နော်။ဒီတစ်ခေါက်မှာကျွန်တော်တို့ဒီအမမရေးတည်တာနဲ့ဆက်သွယ်မိရပေါ့နော်။တကယ်ကျွန်တော်တို့ရေးပေးတင်နေတဲ့သူတွေကိုလည်းကျွန်တော်တို့ဘက်ကနေပဲလူကျင်စိတ်တွေဖြစ်လာတယ်။ဘာလို့လဲဆိုတော့မြန်မာတိုင်းနိုင်ငံလုံးခံစားနေရဆိုတော့ကျွန်တော်တို့ဒီနိုဘောအနေနဲ့ဘာလုပ်ပေးနိုင်လဲ၊ဘာတွေဖြည့်ဆည်းပေးနိုင်လဲပေါ့မှာမူတည်ပြီးတော့ကျွန်တော်တို့ဒီကျွန်တော်တို့ရလာတဲ့ profit တွေကနေပြီးတော့၄လတစ်ချိန်တူတဲ့စီစဉ်မှာဒါဝင် join ဖြစ်တာပေါ့နော်။နောက်ပြီးတော့မကြိုးနဲ့ဒီကျွန်တော်တို့ကိုတူတူအောင်နဲ့ကလည်းအများကျွန်တော်တို့မိသားစုလိုဖြစ်နေတော့ကျွန်တော်တို့ invite လုပ်ပြီးတော့ပဲအကျုံနဲ့အခုကလည်းပါပေးမယ်ရတယ်ပင်နေရာပြည့်ပြည့်ပါပေးမယ်ဆိုတော့ကျွန်တော်တို့အတိုင်းမသိဝမ်းသာပါတယ်ကျွန်တော်တို့နောက်လဲကျွန်တော်တို့ဒီနိုဘက်ကနေပြီးတော့ရနိုင်တဲ့ဘက်ကနေပြီးတော့အများပြည်သူဘက်ကိုထောက်ပံ့ပေးပါမယ်လို့စီစဉ်ထားပါတယ်ခင်ဗျဟုတ်ကဲ့ဆက်ချက်ကတော့မားကလေကိုယ့်ဘာတော့ဒါတွေကကိုယ့်ရဲ့သမီးရှင်ပြိသက်တွေပဲလေအဲ့တော့ကိုရီကိုအားပေးခဲ့တယ်ကိုရီကကူကကိုရီဘက်ကတက်နိုင်တဲ့ပြပြန်ပြီးတော့ပြန်လုပ်ပေးရတဲ့ဟာလေးပါဒါပါဒါကလည်းဟိုလိုမျိုးအများကြီးတော့မဟုတ်ဘူးဒါပေမဲ့သူတို့အတွက်အဲသူတို့ရေးကြီးနေတဲ့အချိန်မှာသမီးတစ်နက်ဟိုပေါ့နော်ဟိုစားရတဲ့ခါကျတော့လေဘယ်လိုပဲဖြစ်ဖြစ်ကိုရီအတွက်ဒါကျေးဇူးပြုတာတစ်ခုရောက်ပါတယ်ပြီးတော့ကိုရီမြင်တဲ့ခါမှာပျော်သွားတယ်ပျော်စိတ်ကြီးနေတယ်ကြာပျော်လေးတစ်ခုပေါ့အဲ့အတွက်လည်းကုသိုလ်ရပါတယ်ပြီးတော့ဒီလိုမျိုးစီစဉ်ပေးတဲ့အဲဒီလိုပုံလည်းကျေးဇူးတင်ပါတယ်ပြီးတော့မေးသီးတော်လည်းအရန်ကျေးဇူးတင်ပါတယ်ဘာလို့ဆိုတော့သူကသူခက်ခဲနေရတယ်ကိုတကယ်ကိုရှာတက်လို့အဲ့တော့မေးသီးတော်လည်းကျေးဇူးတင်ပါတယ်တကယ်ခက်ခဲတဲ့နေရာကိုပဲတကယ်လူတာအကောင်းဆုံးပဲလေနော်ဟုတ်တယ်ထိရတယ်နော်အဲ့ဒါကကျတော့အမကကျတော့သူကတူနေတာလဲလူရှင်နေရဲ့ဟာတွေကိုသူကလှူပေးရတာလဲသူကညာနေဖြစ်တဲ့အတွက်နေရာတွေအကုန်လုံးတည်ပဲတည်တဲ့ခါမှာကျွန်တော်အခုမြင်ရတဲ့လောက်ကကျွန်တော်တို့လာလိုက်တယ်လာလိုက်တဲ့ခါမှာသူတို့မှဟိုစိတ်ဆင်းရဲနေတော့မှတင်္ဂါလေးပျော်သွားမယ်ပြီးရင်ဒီထမင်းစားလိုက်မယ်ပြီးရင်စားတဲ့ခါမှာလဲကျွန်တော်အခုကြည့်နေတာအလှူကိုနော်ဒီဟာမေးသီးတာနဲ့ကျွန်တော်စုံတာတော့ဒီလိုမျိုးအလှူမှမစုံဘူးသေးဘူးဒါမဲ့အခုစုံတဲ့အခါမှာစားတဲ့အခါမှာကျွေးတဲ့ထမင်းဟင်းကသူကတစ်ဖက်ကလှူပေးလိုက်တယ်အမကချက်ပေးတယ်ဒီဘက်ကလာပြီးတော့ကျွေးတယ်ကျွေးတဲ့အခါမှာတစ်ဖက်ကပေးတာဘယ်တော့ပေးလဲမသိဘူးသို့တော်လည်းဖင်းချက်တဲ့အခါမှာသူပြီးသွားတယ်လှုပ်လိုက်လို့ရတယ်ဟောတော့ဒီကလူတွေကဟိုလိုအပ်နေတာအဲ့တော့ဘာဖြစ်ဖြစ်စားမှာဒါမဲ့ဆန်လည်းကောင်းတယ်ဟင်းလည်းရန်ကောင်းဟင်းကလည်းခုနပြောသလိုကိုယ်အိမ်မှာစားဖို့ချက်ကျွေးတာဖြစ်တာကိုကျွန်တော်မြင်လိုက်ရတယ်အဲ့ဒီတော့ဒါဟိုလှူတဲ့လူတွေလည်းကုသိုလ်ရသလိုစားရတဲ့လူတွေတကယ်ကိုအဲ့စားရတဲ့ထမင်းဟင်းကတကယ်ကိုအိမ်ချက်ဟင်းတွေလို့စားရမှာလို့ကျွန်တော်မြင်တယ်ဗျာအဲ့တော့ကျွန်တော်အဲ့ဒါကိုတော့ပြောချင်တယ်သမီးရဲ့သူတို့ကအခက်အခဲဖြစ်နေတာလေအလူရှင်တွေကလေပတ်စံပေးပြီးပဲလှူလိုက်တာအဲ့လိုမျိုးပတ်စံကိုပုံပေးပြီးလွှဲတဲ့ခါကျတော့သူတို့တွေကဟိုသူတို့တွေရဲ့မမီခွေရမှာတိုင်းဒီလိုလက်လွတ်ဆက်ပဲလွတ်လွတ်ရတယ်ပေါ့နော်ဟုတ်တယ်ဒါပေမဲ့အဲ့ဆန်ဆိုလဲလေဒီလိုတနက်စာလေးကိုတနက်စာလေးကိုဆန်ကအခုဆိုလို့ရှိရင်အရန်ဈေးတက်နေရဲ့အကောင်းစားဆန်နေဖိတ်စာနဲ့တုံးနေအဲ့တော့စ
ีเลยสีแต่เนี่ยสีแต่เนี่ยสูบไปแม่เลยอากงอากงรู้หูรู้ความเลยอากงสาอากงสาเลยแบบกันแม่สาวกันแม่สาวเลยตัวรู้เลยตัวก็สาวเลยสาวเนาะตัวก็สาวเลยสาวเลยยี่ยี่โอเคไหมอารมณ์เลี้ยงหัวเราก็แค่แค่นี้จ้าแค่แค่จ้าเนี่ยพี่รู้อามาเลยที่รู้ยี่รู้ชอบพี่พี่รู้แล้วมาแม่ตัวเนาะยี่โอ้ยี่โอ้เจ้าเนี่ยยี่เจ้าไม่มีอะไรหายชิวเลยกว่าเจ้าเนี่ยตามไปแม่เลยที่รู้มีโอซีซีพี่รู้อากงรู้เราเกิดตัวกูเลยถ้าเล่นสว่างไม่สูบพี่รู้สิ่งเดินละแล้วที่ที่ที่สิ่งเดียวจะน่าลูกเชนเลยลูกบ้านลูกเชนไม่ที่เราได้สักเลยบ้างพี่รู้ลูกแก่เนี่ยลูกแก่พวกกูเลยแต่เนี่ยสาวจีนเนี่ยวันนี้สามเมษุเลยด้วยพี่ที่พี่อาบาร์เลยของเราเชื่อตัวจะมาแล้วมีอะไรจะมาเรื่อยๆเชื่อตัวไหนจะมาเรื่อยๆเนาะตัวเราหมายถึงนี่อะไรตัวต้องชอบนี่ยามาเลยที่นี่เล่นนี่ยามาเล่นอะไรนี่ยามาจังหวะขนาดนี้เวลามาขนาดนี้เวลามาพี่เดียวด้วยจังหวะด้วยก็พามามาแสดงหูขนาดเลยตัวเราจะเคยยังใส่นี่อะไรแต่น้องทุกคนจะโอ้กูรู้พี่เนี่ยเนี่ยดิกูจะรู้อยู่เนี่ยใช่ไหมมีอะไรไหมมีอะไรที่ขาดใจกูก็เลยเอาหลายอย่างพูดแค่แค่เลยไหมพี่เชื่อมาเลยพี่ไหนไหมไอ้รู้หลายอย่างสิ่งไม่รู้ที่ไม่ดีเนี่ยเสด็จลุชิตีจับบ่าวที่เนี่ยดิยาวมาเพราะว่าไม่ดีเนี่ยดีแล้วยาวไปตัวเนี่ยไอ้ด้วยตีจับบ่าวไม่เอาไปเสด็จไปบ้าเสด็จเลยขาดใจทีลูตันี่อะไรมาเลยสาดลูน้าเด็ดตันี่อะไรตันี่อะไรเนี่ยผมไม่รู้ว่าอะไรสาหามาตีจับเลยด้วยกูแต่ที่เย็บไปขั้วไปเลยตัวตัวนี่เย็บไปเลยตัวตัวติจาบอกปีเลยตัวมาพี่เดียวด้วยโอ้ไอ้ที่เราติชาลิสต์ตัวปีจาวาลุกเยอะจังเลยอ่าทีนี้เลยมาบางทีเราลาบีเราไอ้ลุงอยู่เลยอาพี่เลยตมีเราจะช่วยตุ๊กตาตุ๊กตาเอาหนูเยอะเลยที่สุดยังจะมาเลยลีนูโบเลยที่สุดจะมาเลยอาพี่เราเลยส่วนที่เราแค่แค่เนี่ยอะไรลาบีลูกโบส่วนเลยไอ้ลูกชิ้นชิ้นมาพี่มาว่าพี่เอกาจะรอที่เราต้องสาวนี่ส่วนบางทีเราลุงอยู่เยอะไอ้ลุงอยู่เลยนี่จะทำยังไงเลยไอ้ลุงเนี่ยที่เราอยู่เนี่ยที่เราตุ๊กงาโร่อาพี่เนี่ยทำเนี่ยสิ่งนี้ที่เราแค่แค่เนี่ยไอ้เราแค่แค่เนี่ยเนี่ยงาโร่ขนาดเลยไปบอกมารู้มีลูกเสียงเสียงด่าตัวเออสุดเลยอัดวีลีบิวเนี่ยลาบีอาพีบีจ่ายเนี่ยมาลีเนี่ยมาลีเลยจริงๆมาลีเลยเด็กผู้จริงจริงนะไอ้เราเนี่ยมาลีรู้มาลีรู้เพราะว่ามาเลยเออบอกเลยแค่แค่สวามิสิบาสีเนี่ยการที่ต้องมาจนในมาสีสั่งเลยจะบูปีส่งกลุ่มจูว่าชนะวิตันนาบีนายจะมาดูนะนั่นแหละเลยสุดท้ายไม่ได้สุดท้ายไปมาเลยไอ้สุดท้ายที่มา